အားလုံးပဲမင်္ဂလာပါ။ Channel Z ရဲ့ YouTube နဲ့ Facebook Page ကနေကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ရဲ့ Channel Z ကိုအားပေးနေကြတဲ့ပရိသတ်ကြီးအတွက်ယနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ရေအောက်မှာနင်းမြုပ်နေတဲ့နေရာကနေပြီးတော့ပြန်လည်ပေါ်ထွက်လာတဲ့အဆောက်အအုံတွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျ။နံပါတ်၁ရေအောက်မှာဖျားဝတ်ပြူကြောင်မက္ကဆီကိုနိုင်ငံရဲ့ရေလောင်တမန်တစ်ခုမှာတော့ရေတွေဟာကျဆင်းသွားတဲ့အခါမှာခရစ်စတီယန်ဝတ်ပြူကြောင်ကြီးတစ်ခုပေါ်ထွက်လာတာကိုအံ့ဩဖွယ်မြင်တွေ့ကြရမှာပဲဖြစ်ပါတယ်ဗျ။2015ခုနှစ်ကမက္ကဆီကိုနိုင်ငံတောင်ပိုင်းမှာရှိတဲ့ဆီယာဘက်ပြည်နယ်မှာမြစ်ရေတွေဟာနှိမ့်ကျသွားတဲ့အခါမှာတော့ကိုလိုနီခေတ်လက်ရာကျဉ်းကျဉ်းဖြစ်တဲ့အပိုစတယ်ဆန်ဒီယာကိုဖျားဝှက်ပြူကြောင်တစ်ကြောင်ဟာရေအောက်ကနေပေါ်ထွက်လာခဲ့တယ်ဗျ။ဂရီဗာပါတို့အမည်ရှိတဲ့မြစ်ကြီးဟာမိုးခေါင်မှုကြောင့်မြစ်ရေတွေဟာရော့ကျသွားခဲ့တဲ့အတွက်မြစ်ရေကိုအဓိကအမိပြုနေတဲ့ရေလောင်တမန်အတွင်းမှာရှိတဲ့ရေတွေဟာ82ပေအထိနှိမ့်ဆင်းသွားခဲ့ရလဲဖြစ်ပါတယ်။အဆိုပါရေအောက်ကနေထွက်ပေါ်လာတဲ့အပိုစတယ်ဆန်ဒီယာကိုဖျားကြောင်ဟာ16ရာစုအလယ်ပိုင်းမှာသာသနာပြုယဟန်နေရာတည်ဆောက်ခဲ့တဲ့ကြောင်ဖြစ်ပြီးတော့အဲ့ဒီနေရာဟာဇိုဂျီလူမျိုးတွေနေထိုင်ခဲ့တဲ့နေရာလည်းဖြစ်တယ်ဗျ။အဆိုပါဖျားဝှက်ပြူကြောင်ဟာ1966ခုနှစ်မှာတော့အဲ့ဒီဒေသမှာတည်ဆောက်ခဲ့တဲ့နီဇာဟော့ကိုယူတီရေလောင်တမန်ရဲ့ရေအောက်ကိုကျဆင်းခဲ့ရလဲဖြစ်ပါတယ်။ရေအောက်ကိုရောက်ရှိနေခဲ့ပြီးတော့49နှစ်အကြာဖြစ်တဲ့2015ခုနှစ်အောက်တိုဘာလ23ရက်နေ့မှာတော့ပြန်လည်တွေ့ရှိခဲ့ရပဲဖြစ်တယ်ဗျ။နံပါတ်1ရေအောက်လိပ်ကျွန်းနှစ်စဉ်တရုတ်နိုင်ငံကနေထောင်ပေါင်းများစွာသောခရီးသည်တွေဟာကြောရေလောင်တမန်ရှိရာကိုလာရောက်ပြီးတော့ရေအောက်ကနေထွက်ပေါ်လာတဲ့လိပ်ပုံတံတန်းကျွန်းကိုလာရောက်ကြည့်ရှုလိမ့်ရှိရလဲဖြစ်ပါတယ်။အဆိုပါကျွန်းဟာမော်ရောင်စီမြစ်အတွင်းမှာတည်ရှိပြီးတော့တရုတ်လူမျိုးတွေဟာရေအောက်ကနေနှွေလိပ်ထွက်လာခြင်းအခမ်းအနားကိုပျော်စင်စွာကျင်းပကြပြီးတော့အဆိုပါလက်ကိုမြင်ရခြင်းဟာမင်္ဂလာပေါင်းနဲ့ပြည့်စုံပြီးတော့အသက်ရှင်စေနိုင်တယ်လို့ယုံကြည်ကြတာလည်းဖြစ်တယ်ဗျ။ဒါအပြင်လက်ကျွန်းကိုလာရောက်ကြည့်ရှုကြခြင်းဟာဒေသရဲ့ထုံးစံတရားဖြစ်နေပေမဲ့လည်းတကယ်မှာတော့ကျွန်းပေါ်လာဖို့အတွက်လူတွေကလှုပ်ဆောင်ပေးနေခြင်းသာဖြစ်တာလည်းဖြစ်ပါတယ်။အဆိုပါမော်ရောင်စီမြစ်ရဲ့မြစ်ရေကိုကဘာကျော်သတိကျော်လို့ခေါ်တဲ့ဆဲကထိန်းချုပ်ထားပြီးတော့နှွေရည်ရောက်တဲ့အခါတိုင်းနှစ်စဉ်ဆဲရဲ့အမှတ်ကိုချော့ချပေးပြီးတော့ဆဲအောက်မှာရှိတဲ့ဒေသတွေကိုရေတွေလှုပ်ပေးလေးရှိတာကြောင့်အဆိုပါလက်ကျွန်းဟာတစ်နှစ်မှတစ်ချိန်ပေါပေါလာခဲ့ရလည်းဖြစ်တယ်ဗျ။လက်ကျွန်းပေါ်လာမှုဟာဆဲရည်ကြဆင်းတဲ့ပမာဏပေါ်မူတည်ပြီးတော့တစ်နှစ်မှတော့6လခန့်ဟာဆဲအတွင်းမှာရေတွေပြည့်နေလေးရှိတာကြောင့်ကျွန်းကိုမမြင်နိုင်ကြရလည်းဖြစ်တယ်ဗျ။အဆိုပါလက်ပုံကျွန်းဟာဆဲရည်အမှတ်163မီတာနဲ့168မီတာအကြားရှိတဲ့အချိန်မှသာမြင်တွေ့ကြရလည်းဖြစ်တယ်ဗျ။ဆဲရည်အမှတ်ဟာ145မီတာအထိကြဆင်းသွားမယ်ဆိုရင်တော့အဆိုပါလက်ကျွန်းဟာမြေပြင်နဲ့ရောထွေးသွားပြီးတော့လှပတဲ့မြင်ကွင်းကိုမမြင်နိုင်တော့ပါလည်းဖြစ်တယ်ဗျ။နံပါတ်3ရေအောက်ကိုတဝက်နှစ်မြုပ်နေတဲ့စိတ်နီကိုလန်ဖေယားကျောင်းပါကန်ဒေတာရဲ့အမြင့်ဆုံးရေတကွန်ရဲ့မှတ်လမ်းမကမ်းမှာမက္ကဆီဒိုနီးယားနိုင်ငံရဲ့အမျိုးသားဥယျာဉ်တစ်ခုဖြစ်တဲ့မက်ဘရိုကန်နားမှာရှိရလဲဖြစ်တယ်ဗျ။အဆိုပါရေကန်ဟာရေအောက်ကနေတဝက်တစ်ပြက်ထွက်ပေါ်နေတဲ့ခရစ်စတန်ဖျားကျောင်းကြောင့်ထင်ရှားတဲ့ခရီးသွားနေမိတစ်ခုဖြစ်လာခဲ့ရလဲဖြစ်ပါတယ်။အဲ့ဒီနေရာကတော့စိမ့်လန်းပြီးတော့မြက်ခင်တောတောင်တွေအကြားမှာအသက်ရှူမှလောက်တဲ့ချုပ်ငွေနေတဲ့အတူနှင်းဖုံးတောင်တွေကိုလည်းမြင်တွေ့နိုင်လာလဲဖြစ်ပါတယ်။အဲ့ဒီဒေတာအနီးမှာတော့တိဆောက်ထားတဲ့လျှက်စစ်တပ်အပိစက်ရုံကိုရေတွေပြေးပို့နိုင်မှုအတွက်တူးပေါ်ထားတဲ့လူလုံရေကန်ကျောင်းစိမ့်နီကိုလန်ခရစ်စတန်ဖျားဝှက်ပြူကျောင်းဟာရေပြင်မှာတဝက်တစ်ပြက်နှင်းမြုပ်နေရလဲဖြစ်တယ်ဗျ။ဖျားကျောင်းရဲ့အပေါ်ပိုင်းတဝက်ကိုတော့ယနေ့တိုင်တွေ့မြင်နိုင်နေဗျ။အဆိုပါဝှက်ပြူကျောင်းရဲ့အပျက်စီးပေါ်မှာတော့မြက်ပင်တွေပေါက်ရောက်နေပြီးတော့ခါမိုးတွေကလည်းပျက်စီးစားပြုတ်နေရလဲဖြစ်တယ်ဗျ။အဲ့ဒီပျက်စီးနေတဲ့ရေအောက်မှာရှိတဲ့အဆောက်အအုံဟာလာရောက်ကြည့်ရှုသူတွေအများစွာစိတ်ဝင်စားလျက်ရှိတာကြောင့်နှစ်စဉ်ခရီးသည်များစွာဟာလာရောက်လည်ပတ်ကြည့်ရှုလေ့ရှိရတယ်ဖြစ်ပါတယ်။နံပါတ်၄ရေအောက်ဥယျာဉ်ဩစတြေးလျနိုင်ငံစတီးရီးယားဒေသမှာရှိတဲ့ကန်စိန်လို့ခေါ်တဲ့အစင်းရောင်ရေကန်တစ်ခုရှိတယ်ဗျ။အဆိုပါကန်အနီးမှာရှိတဲ့နှင်းဖုံးတောင်တန်းနေရာနဲ့ရေတွေဟာကန်အတွင်းကိုတဖြည်းဖြည်းစီးဝင်လျက်ရှိပြီးတော့လှပတဲ့ရှုခင်းနေတဲ့အတူကန်ရည်ဟာမြသားရောင်လိုပဲစိမ့်နေတာလည်းဖြစ်တယ်ဗျ။တောင်ရည်တီရောက်တဲ့အခါမှာတော့ရေခဲတွေမပြောင်းမီအချိန်မှာကန်ရည်ပြင်းရဲ့အနက်ဟာ1မီတာကနေ2မီတာအထိသာရှိပြီးတော့အဲ့ဒီအချိန်မှာတော့ကန်ရဲ့ရေမရှိတဲ့နေရာတွေကိုအပန်းဖြေဥယျာဉ်တစ်ခုအဖြစ်အသုံးပြုလျက်ရှိတာလည်းဖြစ်ပါတယ်။နွေရာသီကိုရောက်တဲ့အခါမှာတော့တောင်တန်းနေရဲ့အောက်ခြေမှာရှိတဲ့ကြိုင်ဝန်းတွေမှာတော့ရေတွေဟာ12မီတာအမြင့်အထိဖြည့်လာတဲ့အတွက်ကြောင့်အပန်းဖြေဥယျာဉ်ဟာရေအောက်ဥယျာဉ်တစ်ခုအဖြစ်ပြောင်းလဲသွားတာလည်းဖြစ်တယ်ဗျ။အဲဒီနေရာဟာလေထုညဉာဏ်မှုလုံးဝမရှိတဲ့နေရာတစ်ခုဖြစ်တာကြောင့်ကမ္ဘာလှည့်ခရီးသည်တွေတောင်တက်သမားတွေအပါအဝင်စခန်းချနေထိုင်လို့သူတွေနဲ့စွန့်စားလို့သူတွေဟာမျက်စိကျတဲ့နေရာတစ်ခုအဖြစ်ရပ်တည်လျက်ရှိနေရလည်းဖြစ်ပါတယ်။နံပါတ်5ရေအောက်မှာရှိတဲ့မြို့ငယ်တီတရုတ်နိုင်ငံမှာတော့ငလျင်ကျောင်းရေမြုပ်ခဲ့တဲ့မြို့ငယ်လေးဟာရေအောက်မှာ9နှစ်ကြာတည်ရှိခဲ့ပြီးတော့ပြန်လည်ပေါ်ပေါက်လာခဲ့ရလည်းဖြစ်တယ်ဗျ။2008ခုနှစ်မှာတော့တရုတ်နိုင်ငံစီချွန်ပြည်နယ်ဝိန်ချွန်မြို့ငယ်လေးဟာငလျင်တန်းကျောင်းပျက်စီးခဲ့ပြီးတော့မြို့ပေါ်မှာရှိတဲ့လူနေအိမ်တွေ၊ရုံးအဆောက်အအုံတွေနဲ့မူလလန်ကျောင်းတစ်ကျောင်းအပါအဝင်အဆောက်အအုံ10လုံးဟာရေအောက်ကိုရောက်ရှိသွားခဲ့ရလဲဖြစ်တယ်ဗျ။ပြင်အားအဲ့ register scale ရှိတဲ့ငလျင်ဟာမြို့ငယ်လေးကိုတားဆီးထားတဲ့ရေကန်ကြီးကိုကျူပေါက်သွားစေခဲ့ရလဲဖြစ်ပါတယ်။ငလျင်လှုပ်ခတ်ပြီး9နှစ်ကြာမှာတော့ရေတွေကျဆင်းခဲ့တာကြောင့်ရေအောက်ကနေပြန်လည်ပေါ်ထွက်လာတဲ့မြို့ပြက်လေးဟာထူကြတဲ့မြင်ကွင်းပုံရိပ်တွေကိုပြတ်သားလျက်ရှိနေရလဲဖြစ်ပါတယ်ဗျ။နံပါတ်6နီဗားဒါအောက်မှာပျောက်ဆုံးနေတဲ့မြို့လွန်ခဲ့တဲ့နှစ်ပေါင်း80ခန့်ကကော်လိုရာဒိုမြစ်ရဲ့ရေမျက်နှာပြင်ဟာမြင့်တက်လာခဲ့တာကြောင့်စိန့်သောမတ်အမည်ရှိတဲ့မြို့ကလေးဟာရေအောက်ကိုနှင်းမြုပ်ခဲ့ရလဲဖြစ်တယ်ဗျ။အဲ့ဒီမြို့ငယ်လေးရဲ့အနီးမှာတော့ရေလောင်တမန်တစ်ခုကိုတိစောက်ဖို့အတွက်ဆိုပြီးတော့မိရေကန်ကိုဖန်တီးခဲ့တာကြောင့်
ရေအောက်ကိုနင်းမြှောက်ခဲ့ရတဲ့မြို့ရဲ့အပြက်စီးတွေကိုယခုခါမှာတော့ပြန်လည်မြင်တွေ့စားပြုနေပြီလဲဖြစ်ပါတယ်။မိုးခေါင်မှုကြောင့်တမိုင်းတစ်ချောင်းမှာအနိုင်ဆုံးရေမက်ကိုကြောက်ရောက်ခဲ့ပြီးတော့အဆိုပါဆယ်အတွင်းမှာမြို့အစိတ်ပိုင်းနေဟာထွက်ပေါ်လာတာလည်းဖြစ်တယ်ဗျ။စိတ်တော်မှန်မြို့ဟာ1665ခုနှစ်မှာတော့နီဗာဒတောင်ပိုင်းကိုသာသနာပြုရန်ဆေးလွတ်ချင်းခံခဲ့ရတဲ့ခရစ်စတန်ဘာသာဝင်တွေတည်ထောင်ခဲ့တဲ့ခြေဟောင်းမြို့တစ်ခုလည်းဖြစ်တယ်ဗျ။အဲ့ဒီနေရာမှာတော့ဝါကွန်ဆိုင်ပြုရန်နဲ့ခရစ်စတန်သာသနာဖျားเจ้าတစ်ခုတည်ထားနိုင်ရန်ဆိုပြီးတော့မန်ဒီနဲ့ဘာဂျင်မြစ်ဆုံမှာအဲ့ဒီမြို့ကိုတည်ခဲ့ရလဲဖြစ်တယ်ဗျ။ဝေးလံတဲ့နေရာဖြစ်တာကြောင့်1938ခုနှစ်ရေလန်းခံရချိန်မှာတော့မြို့လူဦးရေဟာ900ဝန်းကျင်သာရှိရလဲဖြစ်ပါတယ်။ဒီအောက်မှာနင်းမြုံနေတဲ့စိတ်တော်မတ်ရဲ့မြို့ပနတ်ကို2003ခုနှစ်မှာတော့ငါးဖက်လုံသားတွေဟာစတင်တွေ့ရှိခဲ့ရလဲဖြစ်ပါတယ်။ယခုခါမှာတော့ရေအောက်မြို့ဟောင်းရဲ့မြင်ကွင်းတွေဟာခြုံနေနဲ့ဖုံးအုပ်ခံနေရတာလဲဖြစ်ပါတယ်။နံပါတ်ခွန်ရေအောက်မှာ33နှစ်ကြာနင်းမြုံနေတဲ့ဝိပုကြောင်ပင်နီဆူလာနိုင်ငံတက်ရှိလာဒေသမှာရှိတဲ့ဆယ်မြောင်းကြီးအတွင်းမှာတော့1995ခုနှစ်ကနေ2007ခုနှစ်အတွင်းမှာငါးဖက်လူတွေနဲ့ခရီးထွက်ရတဲ့သူတွေဟာလှေတွေနဲ့လာရောက်လေ့ရှိကြတယ်ဗျ။ရင်ထိတ်ွယ်ချုပ်ကင်းနေနဲ့မြေပြင်ကနေထွက်ပေါ်နေတဲ့လှပတဲ့နယံကမှုပင်တွေကြားမှာတော့လေတွေကိုကြောက်ကြရက်နာလေးချိကြတာလည်းဖြစ်ပါတယ်။အဆိုပါကြောက်စုချတဲ့နေရာရဲ့ဒီအောက်အနောက်ပိုင်းမှာတော့ကြီးမားတဲ့အရာတစ်ခုခုနဲ့ချိတ်မိနေကြောင်းသတိပြုမိခဲ့ကြတာလည်းဖြစ်တယ်ဗျ။အဲ့ဒီနောက်2007ခုနှစ်မှာတော့ကြက်ချီကပုံသဏ္ဍာန်အရာတစ်ခုဟာရေမျက်နှာပြင်နဲ့တဖြည်းဖြည်းနီးကပ်လာပြီးတော့နောက်ဆုံးမှာတော့ Gothic Layer အဆောက်အဦတစ်ခုရေအောက်ထဲမှာတည်ရှိနေကြောင်းကိုသိရှိလာခဲ့ရတာလည်းဖြစ်ပါတယ်။အဆိုပါကြက်ချီကပုံအရာဟာအလွန်ကြီးမားတဲ့အဆောက်အဦတစ်ခုရှိနေကြောင်းကိုပြသနေတဲ့သဲလွန်သားတစ်ခုလည်းဖြစ်တယ်ဗျ။2010ပြည့်နှစ်မှာတော့ဆယ်အတွင်းကရေတွေအလုံးနီးပါးဟာရောကျသွားတဲ့အတွက်ကြောင့်အလွန်ကြီးမားတဲ့ခရစ်စတန်ဝိပုကြောင်ကြီးတစ်ခုပေါ်ထွက်လာခဲ့ရလည်းဖြစ်ပါတယ်။အဆိုပါခရစ်စတန်ဘာသာရေးဝိပုကြောင်ဟာ1985ခုနှစ်မှာတော့ရေအားလျက်စစ်တအားစီမံကိန်းအတွက်မြို့လုံးကျိုးပြောင်းရွှေ့ခဲ့ရတဲ့ပိုစီတိုမြို့ရဲ့ဝိပုကြောင်ဖြစ်ကြောင်းကိုတွေ့ရှိခဲ့ကြရလည်းဖြစ်ပါတယ်။စီမံကိန်းလုပ်ငန်းတစ်ခုဆောင်ရွက်ရန်ရေလောင်းသမန်ကြီးတစ်ခုကိုတည်ဆောက်ခဲ့ရမှာတော့အဆိုပါဝိပုကြောင်ဟာရေအောက်မှာ2020ကျောင်းမူလအတိုင်းတည်ရှိနေခဲ့ရလည်းဖြစ်ပါတယ်။ဒါတွေကတော့ရေအောက်မှာနေမြုပ်နေတာကနေပြန်လည်ပေါ်လာတဲ့အဆောက်အဦတွေအကြောင်းကိုကျွန်တော်တို့ channel ဇက်ကိုအားပေးနေတဲ့ပရိသတ်ကြီးအတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဗျ။